မြဲတမ်းတော့ဒီကောင်လုံးဝငှက်ကြီးတောင်ဓာကြီးဆွဲဆွဲပြီးတော့ထွက်သွားတာတော့ဒါရှိတယ်ပေါ့နော်ဒါပေမဲ့ထိတ်ကြီးကွက်ကွက်ပြီးပြန်လာတာမျိုးပဲတွေ့ရတယ်။ Hello မင်္ဂလာပါဒါကျွန်တော်တို့ဒီရက်ထက်မှာပေါ့เนาะအဲကျွန်တော်အောင်ပွဲရတော်လိုင်းတက်ဖွဲ့ဝင်တွေကိုဒါပြည်သူတွေကပေါ့เนาะတောင်းတောင်းဖြားဖြားကြိုးစိုးတာကိုကြည့်ပြီးတော့တကယ်ကိုစက်သိန်းထားကြကောင်းလောက်အောင်ကိုကျွန်တော်ဂုဏ်ယူရတယ်ပေါ့เนาะအဲချိုးဆိုရင်ဒါလက်ပြနှုတ်ဆက်တာပြင်ုံမှာပေါ့เนาะအဲလမ်းပြရနေပြဒါလက်ပြနှုတ်ဆက်တဲ့အဲတော်လိုင်းတက်ဖွဲ့တွေကလည်းကားဝါနေပြီးတော့ကား
ဒီကနေ့ကျွန်တော်တို့ကတော့ဒီအမျိုးပုံစံလေးတွေ့ရတယ်ပေါ့နော်ပြီးတော့ကျတော့ဒါတက်ကြီးရွယ်ကိုကလေးတွေလုံးဝအရွယ်ဆုံးစိုက်ဆုံးအကုန်လုံးကဒီအပေါ်မှာပေါ့နော်လုံးဝကုန်ယူဝင်မြောက်စွာနဲ့ဒီတပ်ဖွဲ့တွေကိုကြိုးစားကြတဲ့မြင်ကွင်းကဒါကျွန်တော်တို့အားလုံးလိုချင်နေတဲ့ခိုက်တန့်နေပေါ့နော်ကျွန်တော်အားလုံးမြင်ချင်နေတဲ့မြင်ကွင်းနေဖြစ်တယ်အဲ့တော့အဲ့လိုအောင်ပွဲတွေကအခု
ကတကယ်ကိုပေါ်တင်တဲ့လုံးဝတိတိကျဲတကယ်အောင်ပွဲရည်ပြန်လာတဲ့ဟာမျိုးကိုကြိုဆိုတဲ့မြင်ကွင်းမျိုးကကျွန်တော်တို့တကယ်ကိုခွန်အားရစရာကောင်းတယ်ပေါ့နော်အဲအဲ့လိုပဲဒါဒီရက်ထဲထူကြတဲ့ဟာဆိုရင်ဒါမြောင်းလိုင်းကပေါ့နော်ဒီပွင့်လင်းရာစီရောက်ရင်ပေါ့နော်အဲဆုံးရှုံးသွားတဲ့မြို့တွေဒေသတွေပေါ့နော်အဲစကန်းတွေဒါတွေကိုပြန်တိုက်ယူဖို့အတွက်ကိုသူကဒါလှုပ်တင်လှုပ်တိုက်တာကိုလှုပ်ဖို့အချိန်ကြပြီဆိုပြီးတော့ပြောသွားတာလေးရှိတယ်ပေါ့နော်ပြောသွားရှိရဒီဥစ္စာကိုဒါမြင်တဲ့အချိန်ပေါ့နော်အဲချို့ကြောက်လဲဒါလှောင်ကြလဲပြောင်ကြလဲချို့ကြောက်လဲဒါဒီကောင်ဂယုကိုမဆိုင်တော့ဘူးပေါ့နော်ချို့ကြောက်လဲသတိပေးဖို့အတွက်ကိုပြောကြတယ်အဲ့တော့ကြောက်ကျွန်တော်ကအဲဒါလှောင်တာပြောင်တာလဲတပိုင်းပေါ့နော်ဒီကောင်လှောင်စရာပြောင်စရာကိုဖြစ်နေတာဟုတ်သူပြောတဲ့ဟာတွေအကုန်လုံးကဖြစ်မှာဖြစ်မလာတာပေါ့နော်အဲ့တော့ဒါကလည်းမှန်တယ်တစ်ဖက်ကနေပြန်ကြည့်မယ်ဆိုရင်လဲဒီအယူလှုပ်တဲ့ဟာတွေကိုကျွန်တော်ကဒီဘက်မှာအဲတချို့ဟာကြံသတိထားဖို့လေလိုလာပြန်ရောပေါ့နော်အဲလိုဆိုပွင့်လင်းရာသီရောက်ပြီဆိုတာ ਨੇ ဒါစစ်တပ်ကလှုပ်လေးလှုပ်တာရှိတဲ့အတိုင်းပဲသူကအဲဒါလမ်းတွေဖောက်မယ်ရိတ်ခါတွေပုံမယ်ပြီးရင်ဒါဒီအင်အားတွေဖွဲ့စည်းမယ်အဲပြီးတော့ဒါစီမံချက်တွေဆွဲမယ်အဲပြီးရတဲ့နယ်မြေစိုးမိုးနိုင်အောင်သူတို့စ조사မယ်အဲ့ဒီအတွက်ကိုသူတို့သတင်းတွေရယူစုဆောင်းတာမျိုးတွေလုပ်လိုက်မယ်ပေါ့နော်အဓိကတော့သူတို့အခုဒီအခုနောက်ပိုင်းပေါ့နော်အခုဒီတလုံးမှာလုပ်နေတာမျိုးဆိုရင်သူကသတင်းစုဆောင်တဲ့အပိုင်းတွေပို့လို့တယ်ပြီးရင်လူစုဆောင်တဲ့အပိုင်းတွေပို့လို့တယ်အင်အားဖွဲ့စည်းဖို့အတွက်လက်နက်တပ်ဆင်မှုအတွက်တွေကိုသူပို့လို့လာတယ်ရှိတယ်ပေါ့နော်ဒါတွေကတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကသတိထားကိုထားရမယ့်အရာတွေဖြစ်တယ်အဲအခုဆိုရင်ဒါအင်အားစုဆောင်တဲ့အပိုင်းမှာဆိုရင်တော်လိုင်းတပ်ဖွဲ့တွေတင်မဟုတ်ဘူးတော်လိုင်းပြည်သူတွေပါသတိထားရမယ့်အပိုင်းတွေပါလာပြီဘာလို့လဲဆိုတော့ဒါ35နှစ်ဆိုရင်ဒါစစ်မှုထမ်းရမယ်35နှစ်ကနေ65နှစ်ဆိုရင်ဒါလုံခြုံရေးအဖွဲ့တွေမှာပါရမယ်ဒီတပ်ဖွဲ့တွေကိုပါသူကအဲလက်နက်တွေပါတက်ဆင်ပေးမယ်ဆိုတဲ့ပုံစံမျိုးလုပ်လာတာဖြစ်တဲ့အတွက်ကုံလုံးကိုသူ့ရဲ့ဒါအင်အားအဖြစ်တုံးချဖို့အတွက်စူးစမ်းလာနေတယ်ဆိုတော့ဟာကိုမြင်ရတယ်ပေါ့နော်အဲ့တော့အဲ့ဥစ္စာမျိုးတွေမှာအတုံးချကံမဖြစ်ဖို့အတွက်ကိုလည်းအဲကျွန်တော်တို့တော်လံပြည်သူတွေကရတဲ့နည်းနဲ့ရှောင်ရှားကြဖို့ကျွန်တော်တို့ပြောကျင်တယ်ပေါ့နော်အကြံပေးကျင်တယ်အဲဘာလို့ဆိုတော့ဟိုစစ်တပ်ရဲ့သူ့ရဲ့ကိုကျိုးအတ္တပေါ့နော်ဒီမြောင်းလိုင်းရဲ့အတ္တတစ်ခုကြောင့်မလို့ဒါအတ္တတွေဆုံးရှုံးခံမဲ့ပုံစံမျိုးတွေကျွန်တော်မဖြစ်စေချင်ဘူးပေါ့နော်အဲပြီးတော့ဒီပွင့်လင်းရာသီဆိုရင်သူပွင့်လင်းရာသီကိုမျှော်တာကလည်းအဓိကလေချောင်းပစ်ကူကိုလည်းအဓိကသူကမျော်တာလဲပါမယ်ပေါ့နော်ဘာလို့လဲဆိုတော့ရောဒီအခု modern ကာလတွေမှာဆိုရင်အဲသူတို့ဘလို့မှအရှင်မပြေနိုင်ဘူးလေချောင်းပစ်ကူကပေါ့နော်ကျွန်တော်အဖွဲ့တွေကလင်းရင်လာပါစီတောင်ဆူတောင်းနေတာပေါ့နော်အခုလက်နဲ့တွေကောင်းလာပြီဆိုတဲ့အတွက်ပေါ့နော်အဲပြီးရင်ဒါဆောင်းရင်းကာလဆိုရင်လည်းတည်တဲ့အတိုင်းပဲဒါလေချောင်းပစ်ကူကဘလို့မှတဲတဲကွဲကွဲအောက်ကိုမမြင်ရတာဖြစ်တဲ့အတွက်ပြစ်မှတ်ကိုထိရောက်တိကျစွာနဲ့ပြစ်ခတ်နိုင်ဖို့အတွက်ဆိုတာအရန်ခဲရင်တယ်ပေါ့နော်အရန်ခဲရင်တယ်အဲ့ဒီနောက်ပိုင်းကမှအခုဆိုရင်ဒါတို့တိုက်ခဲလေးရင်နေအဲသူတို့တွေစီပိတ်ဆို့မှုတွေကြောင်းမလို့ပေါ့နော်စီလိုအပ်ချက်တွေများလာတဲ့အခါဒီလေးရင်တွေကိုအသုံးပြုတဲ့ဟာကိုသူတို့ short ချနိုင်ဖို့အတွက်ကိုပေါ့နော်ဒီ wine 12လိုမျိုး wine 8လိုမျိုးတဲယူပို့ဆောင်ရင်လေးရင်တွေပေါ်မှာဒါဘုံသေးတွေတင်ပြီးတော့လက်နဲ့တွန်းချရတဲ့အဖြစ်မျိုးပေါ့နော်ဟိုနေ့ရက်တော့တခုတွေးလိုက်တယ်ကြောက်ခဲတွေလားမသိကြောက်ခဲတွေတွန်းချရတဲ့ပုံစံမျိုးအဲ့လိုမျိုးပုံစံမျိုးတွေလှုပ်လာတယ်ပြီးတော့လေးရင်လာတယ်ဆိုတဲ့ပုံစံမျိုးမှာသူကချင်းချောင်းမှုတစ်ခုအနေနဲ့ပဲလာတာရှိတယ်တချို့လာပြီးတော့ဒါမပြစ်ဖဲနဲ့ပြန်သွားတဲ့အခောက်တွေလည်းရှိတယ်ပေါ့နော်အဲပြီးရင်ဒါလုံးဝထောက်လန်းနဲ့လာပုံစံမျိုးမဟုတ်ဖဲနဲ့ဒါလုံးဝလေးရင်ဝဲပေးရတဲ့အဆင့်ပဲရှိတယ်ပေါ့နော်အာလေးရင်ဝဲပေးပါဦးဒီလိုမျိုးဝဲပေးလိုက်ရင်တော်လိုင်းတက်ဖွဲ့တွေကတန့်သွားမလားဆိုတဲ့အတိုက်စစ်အချိန်ကြသွားမလားဆိုတဲ့ပုံစံမျိုးနဲ့ရည်ရွယ်ချက်မျိုးနဲ့လာဝဲပေးရတဲ့အနေအထားမျိုးတွေလည်းရှိတယ်အဲ့တော့သူတို့ရဲ့လေချောင်းပစ်ကူကအခုနောက်ပိုင်းမှာလုံးဝမထိရောက်တဲ့ပုံစံမျိုးတွေဖြစ်နေတာပေါ့နော်အဲဒါပေမဲ့လည်းတခုရှိတာကဒီတော်လန်ရေးတပ်ဖွဲ့တွေကိုနိုင်အောင်မတိုက်နိုင်တဲ့အခါတော်လန်ပြည်သူတွေကိုမဲပြီးတော့ဒီကောင်ပြစ်မှတ်လုလာရည်လည်းရှိတယ်ပေါ့နော်အဲကြောင့်မလို့ဒါအရက်
ဒါရက်ဘက်အဆောက်အဦတွေအဲစာတင်ကြောင်းတွေအဲဘာသာရေးအဆောက်အဦတွေအဲသာသနာနည်းမြေတွေဒီလိုနေရာမျိုးတွေကိုရွေးချယ်ပြီးတော့ပြစ်ခတ်တိုက်ခိုက်နေတာမျိုးတွေလည်းအများကြီးရှိလာတယ်လူမဆန်တဲ့လုပ်ရက်တွေလို့ပြောရမှာပေါ့နော်အဲ့လိုပုံစံမျိုးတွေလည်းအများကြီးရှိလာတယ်အဲ့တော့အဲ့ဟာတွေကိုတော့ကျွန်တော်တွေကသတိထားမှရမှာပေါ့နော်ဒီကောင်ယူနေတာဆိုတော့ပြီးရင်အခုဒါဆိုရင်တသက်လုံးမဖြစ်ဘူးတဲ့နမိတ်တွေလည်းပြနေပြီပေါ့နော်အဲစိန်ပူတော်တွေမြေခတာမျိုးတွေအဲဒါအုတ်ရိုးတွေပြိုကျတာမျိုးတွေပေါ့နော်ဒီလိုပုံစံမျိုးတွေလည်းဖြစ်လာနေပြီဆိုတော့မင်းအောင်လိုက်နေတဲ့အခြေအနေကောင်းစရာမရှိဘူးအဲနောက်တစ်ခုကပွင့်လင်းယာတီလို့ပြောထားတာဖြစ်တဲ့အတွက်ပွင့်လင်းယာတီဆိုပြီးတော့ထုတ်ပြီးတော့ပြောရလောက်တဲ့အခါဒါကျွန်တော်ကတစ်ဖက်ကပြန်စင်းစားရင်လေဒီဘက်ကပွင့်လင်းယာတီရောက်မှငါတို့ကိုလုံမှဖြစ်တဲ့အတွက်ပွင့်လင်းယာတီမတိုင်ခင်မှာငါတို့ဘာတွေလုပ်ရမလဲဆိုတော့ပုံစံမျိုးရိုက်ထည့်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်အဓိကတော့စစ်မြူလာဖြစ်မလားပေါ့နော်အဲဒါမျိုးပုံစံမျိုးတွေလည်းကျွန်တော်ကြိုပြီးတော့တွေးထားတင်တယ်သတိထားတင်တယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်သူ့ဘက်သူပွင့်လင်းရာသီရောက်လို့လေချောင်းပစ်ကူကဘလောက်ပဲရှင်းရှင်းလင်းလင်းနဲ့ပြစ်ခတ်နိုင်တယ်ပြောပြောပေါ့နော်မြေပြင်မှာဒါမြေကိုတင်းရမယ်မြေပြင်ဒီခြေလင်းတိုက်ခိုက်ရေးတပ်ဖွဲ့တွေရဲ့စွမ်းဆောင်ရည်ကအခုလိုမျိုးနှိမ်ချနေတာမျိုးဆိုရင်သူ့အတွက်ကဘလို့မှအခြေအနေကောင်းနိုင်စရာအကြောင်းရှိဘူးစွမ်းဆောင်ရည်ရေးရှင်မယ်ဆိုရင်လည်းကျွန်တော်တော်လိုင်းတပ်ဖွဲ့တွေနဲ့သူ့စီမှာရှိတဲ့တိုက်ခိုက်ရေးတပ်ဖွဲ့တွေကဘလို့မှဒါအရေးချင်းချင်းအရန်ကွာပါပြီဘလို့မှရှင်လို့မရတော့ဘူးပေါ့နော်အဲ့တော့ကျွန်တော်တက်ဖွဲ့တွေကတော့နေရာစုံဒေသစုံမှာဆက်လက်ပြီးတော့တိုက်ပွဲဝင်ကြလိမ့်မယ်ဒီကောင်နေရဲ့အင်အားတွေကလည်းနေရာစုံဒေသစုံမှာလမ်းပြထောင်မယ်လက်နက်ချမယ်ထွက်ပြေးမယ်ဆိုတဲ့ဟာတွေကခုတည်းဆက်လာနေဦးမှာပဲပေါ့နော်အခုဆိုရင်ဒါကြားညက်ပြီးပြောလိုက်တာပေါ့နော်ဒါတောင်ခမ်းမှာဆိုလဲဒါအမြောက်တက်တွေရတဲ့အမြောက်တက်တွေရနေပြီပေါ့နော်အဲနေရာတစ်ခုလုံးသိပိုင်းနိုင်ဖို့အတွက်ကိုဆက်ပြီးတော့စူးစမ်းနေအဲ့တော့ကျွန်တော်တက်ဖွဲ့တွေကပြောချင်တာအောင်မြေဆက်ပြီးတော့နင်းလိမ့်မယ်အဲစစ်တပ်ဘက်ကတော့မြောက်လိုင်းဘက်ကတော့ခုနလိုဘလို့ပဲလူသစ်စုဆောင်ဆောင်ပေါ့နော်အဲဘလို့ပဲအင်အားတွေစုဖွဲ့စုဖွဲ့ဘလောက်ပဲရာသီဥတုအချိန်ကာအကောင်းအောင်စောင့်ပြီးတိုက်သူ့တွက်ကအချိန်နေကောင်းစရာအကြောင်းမရှိဘူးဒါကြောင့်မလို့ဒါကြောင့်အဓိကတော့အကိုလုတ်တဲ့အလုတ်ကိုလည်းပို့ပြီးတော့ကောင်းအောင်ဘလို့စူးစမ်းပြီးလှုပ်ဆောင်ကြမလဲဘာတွေပို့ပြီးလှုပ်ကြမလဲဆိုတဲ့စိတ်နဲ့ကျွန်တော်ဒီဇိုင်းမမက်လှုပ်ဆောင်ကြဖို့လည်းရေးကြည့်တယ်မမိတ်မတုံလှုပ်ကြဖို့လည်းရေးကြည့်တယ်အပြင်တော်လန်ပြည်သူတွေနေလဲလဲဒါစစ်တပ်ကလုံးလေးလှုပ်ထားရှိတဲ့ရုံမှရက်ဆက်မှုတွေကိုရှောင်ရှားနိုင်ဖို့အတွက်ကိုလည်းသတိထားသင့်တယ်အဲဒီကောင်ပြောတဲ့စကားတွေကိုကျွန်တော်ကဂယုဆိုင်စရာတော့မလိုဘူးဒါပေမဲ့ကျွန်တော်ကစစ်ကိုတော့စစ်နဲ့တူအောင်တိုက်မှရမယ်ပေါ့နော်အဲကြောင့်မင်းအောင်လိုင်ကိုအကြံပေးချင်တာတော့ကျွန်တော်အခုလို့ကြည့်နေရပါတော့ဒီကောင်အဲ့လိုမျိုးပြောတဲ့အပြောတွေကတော့အများကြီးပဲရှေ့ကာလမှာဆိုလဲအများကြီးပဲပြောတယ်ပေါ့နော်အာဘာယထာလုပ်မယ်ညာယထာလုပ်မယ်ဆိုတာလည်းအခုတည်းဖြစ်လာတာမျိုးမရှိဘူးရွေးကောက်ပွဲဆိုလဲသူလုံနေကြပြီပေါ့နော်မဖြစ်လာဘူးအဲ့တော့ကျတော့အဲဒီကောင်မြဲတမ်းတော့ဒီကောင်လုံးဝငှက်ကြီးတောင်ဓာကြီးဆွဲဆွဲပြီးတော့ထွက်သွားတာတော့ဒါရှိတယ်ပေါ့နော်ဒါပေမဲ့ထိတ်ကြီးကွက်ကွက်ပြီးပြန်လာတာမျိုးပဲတွေ့ရတယ်အဲ့တော့မင်းအောင်လိုင်ကိုအကြံပေးချင်တာအခုချိန်မှာဒီဂျဗူလေးအနေနဲ့ပေါ့နော်အလုတ်ဒါလုတ်တင်လုတ်ထိုက်တာကိုလုတ်ဖို့အချိန်တန်ပြီဆိုပြီးတော့ပြောတဲ့ဟာကိုပြန်ပြီးတော့ပြောချင်တာပါအဓိကတော့လုတ်တင်လုတ်ထိုက်တာကတော့အခုချိန်မှာရေဆက်ကွက်ကိုကင်ထားပါရေဆက်ချဖို့ပြင်ထားပါဆိုတဲ့ဟာလေးပဲကျွန်တော်တော့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်